ဒီ live မှာဆရာဂမ်ဆန်အောင်လူများချစ်စနိုးနဲ့ခေါ်တဲ့ကချင်ဖုံဖုံနောက်မြေပြင်မှာအညာဘမာတပေါင်းစုပေါ်ပေါက်ရေးအတွက်ကြိုးစားနေတဲ့ရဲဘော်ဥကပြတို့နဲ့အတူကျွန်တော်ဦးမျိုးထိုက်တန်သိန်းကဒီနေ့မိသူတွေကိုမြေပြင်ခြေနေတွေကိုအမှန်တိုင်းသုံးသပ်တင်ပြသွားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ live အစီအစဉ်ကည7နာရီပါเนาะကျွန်내ဆရာကြီးမရောက်လာခင်ကျွန်တော်ကြိုပြီးတော့တက်လာတာပါဆိုတော့ဆရာဂမ်ဆန်အောင်ရယ်ဆရာရဲဘော်ကပြရယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်နေ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ကြပါကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နော်လောလောဆယ်ဒီသူတွေများများပို့ပြီးတော့သိသွားအောင်လို့နော်။ဝိုင်းပြီးတော့ share ပေးကြပါနော်။ share ပေးကြပါ။ဆိုတော့ကျွန်တော်တို့ဒီ new dollar အစကတည်းကပေါ့နော်။ကျွန်တော် live တက်လာတယ်တောက်လျှောက်။ဒီသူကိုအမှန်တရားအတွက်တရားမြတ်တာမှုအတွက်ကိုကျွန်တော်တင်ပြလာခဲ့တယ်မြေပြင်အနီးထားတွေနဲ့အနီးစပ်ဆုံးဖြစ်အောင်ကျွန်တော်တို့တင်ပြလာခဲ့တယ်ဒေါ်လာအစကတည်းကကျွန်တော်တို့နိုင်မယ်ဆိုတဲ့ယုံကြည်ချက်နဲ့ကျွန်တော်တို့ဆင်နွှဲလာကြတာယနေ့အချိန်ဆိုလို့ရှိရင်အောင်မြင်မှုအသီးပွင့်တွေကိုမြင်နေရပြီဖြစ်တယ်အထူးသဖြင့်အောင်မြင်မှုအသီးပွင့်เนาะတော်တော်ကြီးကိုเนาะမြင်ရတာကတော့အေအေလို့ခေါ်တဲ့အရခတတ်တော်เนาะအေအေဟာဆိုလို့ရှိရင်ဒီကျွန်တော်တို့နွေဦးဒေါ်လာရင်းမတိုင်ခင်မှာနောက်ဆုံးမှပေါ်လာတဲ့အဖွဲဖြစ်တော်လဲเนาะတကယ်ကိုယနေ့အချိန်မှာတော့ရေတက်စကန်းနေလေစိတ်ဒီပါသိမ့်နိုင်တဲ့အဆင့်เนาะတကယ်ကိုရန်သူကဖိဖိတ်တုံအောင်ကြောက်ရတဲ့အဆင့်အထိကိုရောက်လာနေပြီဖြစ်တယ်။ဒါအပြင်ကျွန်တော်တို့ဟိုရှမ်းမြောက်မှာဆိုလို့ရှိရင်အရှိမြောက်တိုင်းစစ်ဌာနကျုပ်လို့ခေါ်တဲ့ရမခလာရှုကိုပါလာရှုကိုပါသိမ့်နိုင်တဲ့เนาะကျွန်တော်တို့ညီနောင်သုံးပေါ်เนาะအနေထားအထိကိုရောက်လာပြီဖြစ်တယ်။ကချင်ပြည်နယ်ဘက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းเนาะကျွန်တော်တို့ကချင်เนาะကိုကိုတွေကကချင်ကိုကိုတွေကသိမ့်လာလိုက်တာဆိုလို့ရှိရင်เนาะတောက်လျှောက်ကိုတောက်လျှောက်ကိုရန်သူအလူလဲကိုခံစားနေရတယ်။တခါဂရင်နီဘက်ကိုကြည့်မလားကျွန်တော်တို့ငှက်ကင်လိုက်ပစင်းကင်လိုက်နေဂရင်နီဘက်ဆိုလို့ရှိရင်လည်းเนาะချင်းဘက်ကိုကြည့်မလားဆိုတော့မြန်မာပြည်အနက်မှာကျွန်တော်တို့ဝိုင်းပြီးတော့စော်နေလိုက်ကြတာเนาะမြန်မာပြည်အနက်မှာဝိုင်းပြီးစော်နေလိုက်ကြတာရန်သူကအလဲလဲအကွဲကွဲအလူးလူးအလဲလဲနဲ့ဖြစ်တယ်။ဆိုတော့မလာမင်းရောက်လိုက်ပြီ။တော်တော်လေးကိုစိတ်တကအောက်တန်းကြတယ်။တေးဘောလဲအလွန်ကြောင်းတယ်။ဆိုတော့သူအာနာစပြီးတိန်ကလေးကသူကဘာပြောခဲ့လဲဆိုတော့ငါတို့ရှုံးလို့ရှင်တိုင်းပြည်ကိုပြချခဲ့တယ်။ဦးသူတို့ရှုံးနေတော့သူတို့သိတယ်။သူတို့အရှုံးကိုလက်ခံပြီးတဲ့အချိန်မှာအခုဘာလုပ်လဲဆိုတော့ပြည်သူတွေကိုအကြောင်းမဲ့တော့တက်လင်းနဲ့ဘုံကျဲပြီးတော့တက်တယ်နော်ဆိုတော့တို့ချီမှာလောလောဆယ်လုံနိုင်တာကလင်းနဲ့ဘုံကျဲတာတခုပဲရှိတယ်ဆိုတော့အပြစ်မဲ့ပြီးသူတွေကတော့ပိတ်ဆက်ကြရတာပေါ့နော်ပိတ်ဆက်ကြရတယ်ခလင်းငယ်လေးသေးတယ်ကျွန်တော်ဒီပုံနေမြင်လို့ရှိရင်ရင်းနဲ့မချိဘူးဆိုတော့ဒီလိုမျိုးမချိတဲ့အချိန်မှာကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကနော်ပို့ပြီးတော့ခိုင်မာလာတယ်ငါတို့မြန်မာပြည်မှာဒီစစ်မိတ်ဆာတွေကင်းကိုကင်းမရမှာဒီကောင်တွေရှိနေသူရဲ့ဒီလိုအနှိတ်ထိုင်ုံတွေကဖြစ်နေမှာပဲဒါပြင်ကိုသူတို့တွေမကဘူးမြမပြီးမှာအဲ့လိုမျိုးစစ်မိတ်ဆာမျိုးဆက်တွေဘလို့ကဲ့သို့သောအာနာရှင်တွေဘယ်တော့မှထပ်မပေါ်ပေါက်လာဘူးတက်ရေးကြည့်တယ်ဆိုတဲ့အချက်ကလည်းပုံမခိုင်းပါလာတယ်ဒါကြောင့်မလို့နော်ပြီးခဲ့တဲ့ရက်ကကျွန်တော်ရဲ့ Facebook ထဲကမိတ်ဆွေပါပဲကိုဖြိုးမောင်မောင်နဲ့သူတင်ထားတဲ့ post လေးတစ်ခုလိုပဲဒီအချိန်မှာကျွန်တော်တို့ကဘလို့နီးအကြောင်းနဲ့မှစိတ်ထဲကြလို့မရဘူးတော်လည်းရနေပြီးတော့ငါကတော့ထွက်ပြီးဟေ့ဆိုပြီးတော့ပြောလို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့မိတ်ဆွေကြီးကိုဖြိုးမောင်မောင်ပြောတယ်လို့ပဲခေဆက်ဆက်ပေးဆက်ခဲ့ကြရတဲ့အာဇန်ဒီသူရဲကောင်းကြီးရဲ့မျက်နှာကိုထောက်ထားသောအဖြစ်ကျွန်တော်တို့ကဘယ်တော့မှဘယ်တော့မှအာရုံစီမဲ့ဟာနော်ရန်သူအတက်စီမဲ့ဟာလုံးလို့မရဒီဒေါ်လာရေးကြီးမှာကျွန်တော်တို့အရောက်ချင်းစီတိုင်းကအရေးတော်ပုံတက်သားတွေဖြစ်နေအမြဲတမ်းပါဝင်နေရမယ်အဆုံးထိသွားကိုသွားရမယ်ဒီနေ့ဒီအချိန်မှာကျွန်တော်တို့ဟာကြားထဲမှာခွထိုင်ဆိုတာရှိခွင့်မရှိဘူးဒါမှန်သောစကားဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာရန်သူနဲ့ငါလူနှမျိုးပဲရှိတယ်။တကယ်လို့
ငါတို့ကယန္တုဘက်ကလည်းမပါဘူးဒီဘက်ကဓမ္မဘက်တော်ဘက်ကလည်းမပါဘူးဆိုလို့ရှိရင်အမှန်တရားအတွက်ကိုလှုပ်ဆောင်တဲ့နေရာမှာအာတမတရားကိုနှုတ်ဆက်နေခြင်းသည်အာတမကိုထောက်ခံခြင်းနဲ့တူပဲဖြစ်ပါတယ်โอเคဒီနေ့တော်လိုင်းကြီးဆိုတာဒီပြီးသူဆိုတာဒီတော်လိုင်းကြီးဖြစ်တယ်ဒီနေ့ပြီးသူတွေ PDF တွေ LDF တွေတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေအားလုံးဟာပြီးသူကပတ်ပွားလာတဲ့ပြီးသူစစ်သားတွေဖြစ်တယ်ပြီးသူတော်လိုင်းသမားတွေဖြစ်တယ်ပြီးသူအရေးတော်မူတပ်သားတွေဖြစ်တယ်เนาะဒါကြောင့်မလို့ပြီးသူသည်တော်လိုက်တော်လိုက်သည်ပြီးသူဆိုတာကိုအစ်စ်တပန်ဒီနေ့ပြန်လဲပြီးတော့သတိရလေးကျွန်တော်တို့သည်အဆုံးထိသွားကိုသွားမှရမယ်အတန်မထွက်ဘူးလို့ပြောနေတယ်ကြားလားမသိပြเนาะကျွန်တော်ကိုတချို့ကလာပြောတယ်เนาะအတန်မထွက်ဘူးလို့ပြောနေเนาะခဏလေးเนาะအတန်ထွက်လားမထွက်လားကျွန်တော်နားထောင်ကြည့်လားခဏလေး1 minuteကျွန်တော်တစ်ချက်တော့အားလားလေးကိုကွန်မန့်လေးရေးပေးကြပါเนาะအတန်ကြားရတယ် YouTube ကတော့ကြားရပါတယ်တဲ့เนาะဟို Facebook ကတော့ကြားရလားမသိပြเนาะတစ်ချက်တော့အားလားလေးပြောပြပါဆိုတော့ဟိုဆရာဦးလွယ်မိုးလဲ join လာမလားတော့မသိဘူးเนาะသူအဆင်ပြေ join ပါမယ်သူတော့သူပြောထားတယ်ဆိုတော့ဒီအရေးတော်ပုံကြီးကဤသူကပောက်ဖွာလာတဲ့အရေးတော်ပုံစာပီဒီအရေးတော်ပုံကြီးကျွန်တော်တို့ပောက်ဖွာလာခဲ့တဲ့ကမတရားမှုကိုလက်မခံဘူးဆိုပြီးတော့ပောက်ဖွာလာတာเนาะဆိုတော့ယနေ့လက်နက်ကင်နေတဲ့ PDF တွေအလူပြတ်တွေဆိုတာကဤသူတွေပဲလीကျောင်းသားတွေပဲလေသမားတွေပဲလက်သမားတွေပဲတောင်ရသမားတွေပဲသူတို့ကအခုယနေ့လက်နက်ကင်နေတာသူတို့ကတော့မြေပြင်ပေါ်မှာအသက်ကိုပေးပြီးတော့ဒီလောက်တိုက်ပွဲဝင်နေလို့ရှိရင်เนาะကျွန်တော်တို့ကျန်တဲ့ပြည်သူတွေမြေပြင်ပေါ်မှာလက်နက်မကိုင်ရင်ပြည်သူတွေကအဆုံးတစ်ဖက်ဟိုးဘက်ကန်တီကိုကျွန်တော်တို့သွားနိုင်ရမယ်။တော့ဒါလေးကိုလည်းတင်ပြခြင်းနဲ့အဲ့တော့ဒီအချိန်မှာရန်သူနဲ့ငါလူနှမျိုးပဲရှိတယ်။ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ယနေ့တော်လိုင်းကြီးမှာနော်တော်လိုင်းကြီးမှာရန်သူကိုတက်ခိုက်နေတဲ့သူတွေအကုန်လုံးကကျွန်တော်တို့ရဲ့အရေးတော်ပုံတက်သားတွေပဲနော်ရည်ရမှုတက်သားတွေကြီးပဲဆိုလိုချင်တာကကျွန်တော်တို့အုတ်ထုတ်အမျိုးမျိုးစောင်းတာရှိရင်ရှိမယ်နာမည်မျိုးမျိုးအောက်မှာရှိရင်ရှိမယ်ဆိုလိုချင်တာက BNR ဆိုပြီးဖြစ်ရင်ဖြစ်မယ် BBLA ဆိုပြီးတော့ဖြစ်ရင်ဖြစ်မယ် Jazz Army ဆိုပြီးဖြစ်ရင်ဖြစ်မယ် PLA ဖြစ်ရင်ဖြစ်မယ် Your Defense Force ဖြစ်ရင်ဖြစ်မယ်နော် Mojo ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင် Pakka ဖြစ်ရင်ဖြစ်မယ် MOD အောက်က PDF ဖြစ်ရင်ဖြစ်မယ်ဘယ်လိုပဲနာမည်ကွဲပြားပါစေဘလို့ပဲနံပါတ်ကွဲပြားပါစေကျွန်တော်တို့အရောက်ချင်းစီတိုင်းရန်သူကိုတော်လန်တိုက်ခိုက်နေကြတဲ့အရေးတော်မူတပ်သားတွေပဲအဲ့တော့ကျွန်တော်တို့တွေအားလုံးရဲ့စိတ်ဝမ်းထဲမှာနှလုံးထဲမှာရှိရမှာကသူတို့အရောက်ချင်းစီတိုင်းဒီငါတို့ရဲ့သွေးတောက်ရဲဘော်တွေငါတို့ရဲ့ဦးစားဘက်တွေငါတို့ရဲ့သူရဲကောင်းတွေငါတို့ရဲ့အာဆန်တွေဒါကိုကျွန်တော်တို့ကသတိထားရမယ်အဲ့တော့ကျွန်တော်တို့ live တောက်လျှောက်မှာနော်ကျွန်တော်တို့တောက်လျှောက်ပြောလာတယ်ပြောလာကြတယ်ဘသူမွေးမွေးကိုကလေးဟုတ်တယ်ဘသူမွေးကိုကလေး UGD လက်ကိုကလေးပဲဆန္ဒပြတဲ့ကျွန်တော်တို့တပိတ်ဆန္ဒပြခေါင်းဆောင်လက်ကိုကလေးပဲအချင်းထောင်ကြီးရဲ့အထက်ထဲမှာနေနေကြတဲ့သူတွေအကုန်လုံးလက်ကိုကလေးပဲကိုတူရဲကောင်းနေကြီးပဲဒီလိုစိတ်ကြမျိုးနဲ့ကျွန်တော်တို့ကမွေးနိုင်မှုလို့ရတယ်နော်ဆိုတော့ကျွန်တော်ဒါကိုဘာကြောင့်ပြောသလဲပြီးခဲ့တဲ့ရက်ပိုင်းကခင်မြတ်လုံးရဲ့ဆွေးနွေးပွဲเนาะဆွေးနွေးစကားပွဲတစ်ခုလုပ်တယ်အ
အဲ့ဒီခင်မြန်လုံးရဲ့ဆွေးနွေးဇော်ကဝိုင်းမှာဘယ်သူတွေပါလဲဆိုတော့ကျွန်တော်တို့84မျိုးဆက်နော် ABSDF နော်ကြောင်းသားတက်မတော်ပေါ့88မှာပွားပွားလာတယ်အဲ့ဒီရဲ့ခေါင်းဆောင်ဟောင်းဥက္ကရာဟောင်းကိုထွန်းအောင်ကျော်ရော Defense Force ကကိုမြတ်သူနော် BNR ရဘူနကဂျန်ဇက်အာမီကနော်ဘူအဲ့ဒီဂျန်စီးနဲ့၄ယောက်တွဲပြီးတော့life တခုကိုကျွန်တော်တို့တွေ့လိုက်ရတယ်ဆက်တော်လေးဦးနှစ်ချိုက်ကြတယ်သဘောကျကြတယ်ကျွန်တော်တို့လည်းသဘောကျတယ်မြေပြင်ကရဲဘော်တွေရဲ့အတန်ကိုကျွန်တော်တို့ကြားရတာပေါ့เนาะကြားတဲ့အခါကျတော့ကျွန်တော်တို့ကသဘောကျတာပေါ့เนาะ